ညီမနာမည်မတသက်ဝေပါဟုတ်ဟိုဟာစမ်းတော်လာမှာ business manager အနေနဲ့တာဝန်ယူထားတာပါရှင့်ဟုတ်ဟိုဟာပြီးခဲ့တဲ့ရက်ကပေါ့နော်ညီမတို့ page မှာကြေညာထားတယ်ပေါ့ဒီ6ရက်နေ့ကနေပြီးရော14ရက်နေ့အတွင်းဝယ်တဲ့ customer တွေအကုန်လုံးကိုဒီ Valentine Day အတွက်တီးတန့်ပေါ့နော်အဲကပယ်ဒီအကုန်လုံးကိုပေါ့ဒီ5 star hotel မှာ dinner စားခွင့်ပေါ့နော် surprise dinner လေးပေါ့လုပ်ပေးဖို့စီစဉ်ရှိပါတယ်ဆိုပြီးတော့အဲလာဝယ်တဲ့ customer တွေအကုန်လုံးကလည်းသူတို့ဒီဒီအတွက်တီးတန့်ဝယ်ရဲဆိုလို့ရှိရင်ညီမတို့ကဒီမှာ coupon ဖြည့်ခိုင်းတယ်ပေါ့နော်အဲထဲကနေမှာ coupon blue အတွင်းကပေါက်သွားပေါ့ဟုတ်များသောအားဖြင့်ကပယ် ring လေးတွေဝယ်ထားများတယ်ဟုတ်တချို့ကြလည်းဟိုကောင်လေးကကောင်မလေးကိုလက်ဆောင်ပေးရဆိုတော့နှကတ်တို့ဆွဲသီးလို့ပေါ့နော်အဲ့လိုလေးလည်းရှိရရှင့်ဟုတ်ဟိုဟာဒီ Valentine Day အတွက်က dinner အတွက်ကညီမတို့ကကပယ်တွေပဲဟိုမှာမဖောက်ပေးရရှင့်ဟုတ်တယ်ဟုတ်အဲဒီမှာ dinner ရယ်ပေါ့နော်စမ်းတော်ရာကနေပြီးတော့တည်တန့်စီစဉ်ထမ်းပေးထားတဲ့ cake လေးရယ်ပေါ့နော်ပြီးတော့ pansy ရယ်ပေါ့ဟုတ်ကဲ့ရှင့်ဟုတ်အကောင်းဆုံး quality design နေနေပေါ့နော်ခင်ဗျစမ်းသစ်တဲ့ design မျိုးစုံနေပေါ့နော်ဟိုအရည်အသွေးအကောင်းဆုံးနေနေပေါ့ညီမတို့က customer တွေစိတ်ကြိုက်အမြဲတမ်းလုပ်ပေးနေပါတယ်လို့ဟုတ်ဟုတ်အဲ promotion တွေရောရှိပါတယ်လို့ page မှာအမြဲတမ်းကြည့်နေပါလို့ဟုတ် CF လောက်ထားပေးပါလို့ဟုတ်ဟုတ်အဲတစ်နှစ်ပတ်လုံးပေါ့နော်ကိုစမ်းတော်ရာကိုယုံကြည်စိတ်ချပြီးတော့ဝယ်ယူပေးတဲ့ customer တွေအကုန်လုံးကျေးဇူးအများကြီးတင်ပါတယ်လို့တစ်နှစ်ပတ်လုံးမှာကိုယ့်ရဲ့ customer ကိုပြန်ပြီးကျေးဇူးတုံ့ပြန်တဲ့အနေနဲ့ပေါ့နော်စိတ်သိမ်းဖို့ပြည့်ပြီဆိုတာနဲ့ lucky draw coupon တစ်ခုပေးနေပါတယ်လို့ဟုတ်တစ်နှစ်ပတ်လုံးလာဝယ်အားပေးတဲ့သူတွေအကုန်လုံးကိုယ်ဝယ်သမျှတွေအကုန်လုံးစုပြီးတော့ coupon တွေစုပြီးတော့ပေါ့နော်အဲ2020 January 31ဆိုလို့ရှိရင် coupon တက်တဲ့ကာလ coupon ကာလပြီးပေါ့နော်အဲဆိုလို့ရှိရင် February လမှဆိုလို့ရှိရင်ကျမတို့ကပွဲလေးလုပ်ပြီးတော့သူတို့အမြဲပဲပေးဖို့ရှိပါတယ်လို့ဟုတ်တစ်ချိန်ဝယ်ယူမှုစိတ်သိမ်းပြည့်တဲ့အချိန်လို့ရှိရင်တစ်ချိန်ဝယ်ယူမှုပေါ့နော်စိတ်သိမ်းပြည့်ရဆိုလို့ရှိရင် coupon တစ်ဆောင်ရမယ်ရှင့်ဟုတ်